လတ်စတရီတာနဲ့လိုဂိုဒီဇိုင်းလေးလုပ်ပါမယ်ခင်ဗျာဘောလုံးရသည်ဆိုတော့ဖုတ်ဘောကလပ်လေးပေါ့ခင်ဗျာကျွန်တော် CS နဲ့လုပ်မှာမို့ CS ကိုကျွန်တော်နှစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါတယ်ခင်ဗျာ control နဲ့ n နဲ့ control n နဲ့ file နဲ့ u ကိုခေါ်ပါတယ်ဒီမှာကျွန်တော်ပင်ဆယ်ကိုရွေးပါတယ် u နဲ့မှာပင်ဆယ်ကိုရွေးပြီးတော့1920 1080နဲ့ ok နှိပ်ထားပါခင်ဗျာရပါပြီအဲ့တော့ကျွန်တော်ကဒီမှာrectangle ကိုကြာကြာလေးနှိပ်ထားပြီးတော့အောက်ကပိုလီဂွန်ကိုယူတာပါတစ်ချက်နှိပ်ပြီးမလွတ်ဘဲနဲ့ shape နဲ့ order နဲ့ order shape နဲ့ဒီလိုလေးကျွန်တော်အပြင်ကိုကြီးကျင်တာပါ fill ကိုကျွန်တော်အနက်ဖြည့်ပါတယ် stroke ကိုတော့မဖြည့်ပါဘူး and one none ပေါ့ခင်ဗျာရပါပြီ okay ပါ r နှိပ်ပြီးတော့ rotate လှည့်မှာပါအလဲကောင်းမလေးကိုတစ်ချက် order နဲ့ click လိုက်တာပါ bounce ပေါ်လာရင်ကျွန်တော်က30ရိုက်ထဲပါတယ်preview ခလုတ်ကိုနှိပ်ကြည့်ပါတယ်ဒီမှာထောင်သွားပါတယ်ကြိုက်ပါတယ် okay ပါဒီခါတော့ l ကိုနှိပ်ပြီးတော့ကျွန်တော်က elite ကိုယူတာပါတစ်ချက်နှိပ်ပြီးတော့မလွတ်ဘဲနဲ့ order shift နဲ့သူ့ကိုလည်းကျွန်တော်ဒီလိုဆော့ဝိုင်းလုပ်ပါတယ်ခင်ဗျာ v နှိပ်ပြီးတော့အောက်တဲတဲ့ဆင်းပါတယ်သေချာအောင် shift key လေးပါဖိထားပါတယ်အောက်တဲတဲ့လေးပါခင်ဗျာရပါပြီနှစ်ခုကိုဆက်လက်ပေးပြီးတော့ unite ပါခင်ဗျာ path finder unite ပါpath finder မတွေ့ဘူးဆိုရင်တော့ window ထဲမှာရှိပါတယ် window ကိုနှိပ်ပြီးတော့ path finder ရှာလိုက်ပါအခုဒီနှစ်ခုဒီမှာပေါင်းသွားပါပြီကျွန်တော် opacity ကို50ထားလိုက်ပါတယ်ခင်ဗျာ stroke ပတ်ပါမယ် object ပါ stroke mode ဖက်နဲ့ကျွန်တော် offset ပတ်ပါမယ် object ကို menu ကိုနှိပ်ပြီးတော့ path ပါခင်ဗျာပြီးရင် offset path ပါ offset path offset path ပါခင်ဗျာစက်နှစ်လောက်ကျွန်တော်ပြောင်းပါမယ် preview ကြည့်ပါမယ်ဒီမှာပါစနစ်သေးပါတယ်ခင်ဗျာ15လောက်ပါမယ်15ကြိုက်လို့ okay နှိပ်လိုက်တာပါသူ့ကိုအနီအောင်ပြောင်းလိုက်ပါမယ် select ပေးရင်လွယ်အောင်လို့ပါနောက်တစ်ချိန်ပါခင်ဗျာ object ကိုနှိပ်ပါတယ်ဒီမှာ select ပေးထားတာပါ path ပါပြီးရင် offset path ပါခင်ဗျာဒီမှာ15ပါ preview ကြည့်ပါမယ် okay ပါဒီခုထပ်ပြီးတော့လုပ်လိုက်တာကိုတော့ black ပြန်လုပ်ပါမယ် black ပါ okay သွားပါပြီကိုယ် select ရှိနေတော့မှဒီအနီလေးကိုကျွန်တော်က shift key လေးနဲ့ select ထားပါဒီမှာအပြာမြင်ကြောင်းလေးပေါ်လာရပါမယ်ပြီးရင်တော့ minus ကျွန်တော်တို့ front မှာခင်ဗျာရှေ့ဟာကို minus နှုတ်ပြင်မယ်လို့ပြောလိုက်တာပါအဲဒါဆိုရင်ဒါ select မရှိလို့မဟုတ်ပါခင်ဗျာ shift key လေးနဲ့ select ပါတယ် minus front မှာဒီမှာကျွန်တော် select ရပါပြီခုနမနှိပ်မိတာပါကျွန်တော်ကမျက်စိပါ T နှိပ်ပြီးတော့ type ဒူးပါခင်ဗျာကာစာချပါတယ်ကျွန်တော်ဒီမှာရေးပါမယ် LEAGUE leak ခေါ်တဲ့ပါခင်ဗျာဘောလုံးဆိုတော့ leak ခေါ်တဲ့ပေါ့ okay ပါ UMD UNITED UMD United ပေါ့ခင်ဗျာ ship home လေးနဲ့ ship ကို select ပါတယ် control ship greater than ဆိုရင် Adobe တွေမှာစာကိုကြီးတာပါခင်ဗျာ okay ပါလေခင်ဗျာပြီးတော့သူ့ကိုကျွန်တော်ကအနီချဲလိုက်ပါမယ်control shift ဒီ select ရှိတော့မှသူက adobe ကျွန်တော်တို့သွားပြီးတော့ v နဲ့ရင် v ပေါ်တာပေါ့ခင်ဗျာဒါတော့ကျွန်တော်ဒီမှာຢာကြည့်ပါမယ်နည်းနည်းလေးကျွန်တော်ထပ်ကြည့်ပါမယ် control shift greater than မှာ okay ပါမြောက်သွားနှိပ်ပါမယ် rectangular အတွက် m ကိုနှိပ်ပါတယ်ခင်ဗျာပြီးရင်ဒီလိုမျိုးအုပ်ထည့်လိုက်ပါတယ်ခင်ဗျာပြီးရင်တော့သူ့ကိုကျွန်တော်က black ပြောင်းပါမယ်ခင်ဗျာအနက်ပါokay ပါသူ့ကိုကျွန်တော်က50 opacity ပြောင်းပါမယ်ရပါပြီ v နှိပ်ပါတယ်ခင်ဗျာနှစ်ခုစလုံးကို select ပါတယ်ပြီးရင်ကျွန်တော်သူ့ကိုနောက်ပို့တာပါခင်ဗျာ arrange ကနေ back ကိုပို့လိုက်တာပါစာကို select နောက်က frame ကို select frame ကိုထပ် select ပြီးတော့ကျွန်တော်လဲ alignment ချိန်ပါမယ်okay ပါဒီတော့သူစာကအပေါ်တက်လို့ဒီပေါ်ပဲထားလိုက်ပါမယ်နောက်မှအရာရှင်းရမှာပါ okay ပါဆက်လက်ပေးထားပြီးတော့ကျွန်တော်နောက်ကဖရိန်ကိုဆက်လက်ပေးထားပြီးတော့၃ချိန်မြောက် object ပါ path ပါ offset path ပါ preview နှိပ်ပြီးတော့ okay နှိပ်လိုက်ပါတယ်ခင်ဗျာအားလုံးကိုကျွန်တော်တို့ဆက်လက်ပေးပြီးတော့ group လုပ်လိုက်ပါတယ် delete နှိပ်ကြည့်ပါမယ်ရပါတယ်
ပြီးရင်တော့ဆက်လက်ပေးထားတော့မှာဒီဘက်ကို ship ဆက်လက်ပါဒီဘက်ကိုတစ်ချက်ထပ်နေလိုက်တာပါဒါဝမူဒီယူတယ်လို့ပြောတာပါ okay ပါရသွားပါပြီဒီတစ်ခါတော့ကျွန်တော်ကပေးနေပါတယ်သူ့ကိုဆက်လက်ပါခင်ဗျာ order ship လေးနဲ့နည်းနည်းလေးတော့ကြည့်ပါမယ်ရပါပြီအောက်ကိုနှိပ်ပါတယ်เนเน่ပြေကားကြီးဖြစ်လို့ကျွန်တော်เนเน่လေးစီလိုက်ပါတယ်ခင်ဗျာโอเคပါရပါပြီဒီတစ်ခါတော့ဆက်လက်ပေးထားပါမယ်ကျွန်တော်တို့ဒီမှာစကေးတူးရဲ့အောက်ကရှီယာတူးကိုယူတာပါဒီအပေါ်ထိတ်ကလေးတောင်းကိုတစ်ချက်နှိပ်ပြီးတော့အပေါ်ကိုဒီလိုလေးစောင်းတာပါခင်ဗျာခုမှစာဟုလဲဆွဲဖြဲလို့လဲရပါသေးတယ်โอเคပါဒီလောက်ဆိုရင်တော့ကြိုက်ပါပြီဘူယိုနှိပ်ယူလိုက်ပါမယ်နည်းနည်းလေးကျွန်တော်အောက်ချပါမယ်ခင်ဗျာကြိုက်ပါပြီခင်ဗျာပြီးရင်တော့ပန်တူးအတွက်ကျွန်တော် PU နှိပ်ချလိုက်ပါတယ်ဒီ line ပေါ်မှာဆက်လက်ထားပါအပြင်တောင်လေးဆက်လက်ထားပါပြီးရင်အတွင်းတောင်လေးဆက်လက်လိုက်ထားပါ V နှိပ်လိုက်ပါရပါပြီပန်တူးအတွက် P ပြန်နှိပ်ပါတယ် line ပေါ်မှာဆက်လက်ပါတယ်အပြင်တောင်မှာဆက်လက်ပါတယ်အတွင်းတောင်မှာတစ်ချက်နှိပ်လိုက်တာပါမတည့်ရပါဘူး okay ပါကျွန်တော် control လေးနှိပ်ပြီးတော့ထဲထဲကိုထည့်လိုက်ပါမယ်ဒါကမကြည့်ဘယ်လိုလိုက်တဲ့ရလက်ပါခင်ဗျာ okay ပါရပါပြီကျွန်တော်တို့ရဲ့ design လေးပါခင်ဗျာအလဲကိုဆက်လက်ပေးပါတယ်ကျွန်တော်ပုံကြီးချက်ပါမှာ control c နှိပ်ပါတယ် control f နှိပ်ပါတယ်ဒီဟာကိုကျွန်တော်ကပတ်ကျူမှာမဟုတ်ပါပြီးရင်တော့ဖြေးလို့မဖြေးပါဘူးခင်ဗျာ stroke ကိုတော့အနက်ဖြေးရမှာပါ stroke ကိုကျွန်တော်2လောက်ဖြေးပါမယ်မြင်အောင်လို့ရပါပြီပြီးရင်ဒီ stroke ကိုခုလှုပ်လိုက်တဲ့ stroke ကိုဒီဘက် copy မဟုတ်ပဲဒီဘက်ရွှေ့ခဲ့တာပါကျွန်တော်မြင်အောင်ပြခြင်းလို့ပါtype 2ကိုယူပါတယ်ခင်ဗျာ type 4နေ part 2ပါဒီလမ်းကြောင်းအတိုင်းကျွန်တော်တို့က select စာရေးมาပါကာတာချလိုက်ပါပြီခင်ဗျာ SBONSORED sponsor by KAUNGSANTHU အစကလစ်အဆုံး၈ကလစ်ပါခင်ဗျာ၈ကလေးကိုဖိထားပြီးတော့အစကို select ပေးလိုက်ဒါပါ control 8 less than နဲ့စာတွေကိုသေးပါတယ်ပြီးရကျွန်တော်ဖောင်ပြောင်းပါမယ် CORRIER ဒါပါ Korea okay ပါဒါလည်း control shift နဲ့ထပ်သေးပါဦးမယ်လောက်ကြိုက်သွားပါပြီခင်ဗျာမြားကိုနှိပ်လိုက်ပါတယ်ဒီလိုရေးတော့မှဒီကောင်ဒါအစဒီအဆုံးလိုက်ရှာပါတူပေါ်တင်လိုက်ရင်အောက်မှာမြားဖင်မှာကျွန်တော်တို့ဒီပြောင်းရလေးရှိပါတယ်တစ်ချက်နှိပ်ပြီးတော့အတွင်းထဲယူလိုက်ပါစာကဒါမှအတွင်းထဲမှာလာတဲ့မှာပါခင်ဗျာအများကြီးမလုပ်ပါနဲ့ဖြည်းဖြည်းချင်းလုပ်ပါဒါတစ်ချက်ရက်လိုက်ပါဒီမှာပါ control r နှိပ်လိုက်ပါပေးတာယူပြီးတော့ဒီစာကိုတဲ့တဲ့လေးကျွန်တော်အချိန်ချင်းလို့ပါတစ်ချက်ပြနှိပ်ပါမယ်ဒီမှာကျွန်တော်တို့တစ်ချက်နှိပ်ပြီးတော့တစ်ချက်နှိပ်ပါမမြင်ရပါဘူးကျွန်တော်ဒီပြောင်းရလေးပေါ်လာတော့ဖြည်းဖြည်းချင်းရွှေ့တာပါโอเคပါဒါဆိုရင်တော့ဒါညီသွားပါပြီแน่ๆလေးရှင်းလိုက်ပါဦးမယ်ရပါပြီခင်ဗျာဆက်လက်ရှိတော့มาဒီဘက်ကို ship ဆက်လက်ပါဒီဘက်ကိုတစ်ချက်နှိပ်ပါ align လုပ်มาပါ horizon နဲ့ align လုပ်လိုက်ရင်ဒီมาရပါပြီဘေးတစ်ချက်နှိပ်ထွက်လိုက်ပါစာဝူးဆက်လက်ပါ order ship နဲ့အတွင်းကိုပို့လိုက်ထားပါခင်ဗျာ t ကိုယူပြီးတော့ဆက်လက်3ချက်ပေးပြီးတော့အဖြူရောင်လေးဖို့လိုက်ရင်ကျွန်တော်တို့ရဲ့ဒီဇိုင်းလေးရပါပြီခင်ဗျာ okay ပါဒီ guideline ကြီးကိုရွှေ select ပေးပြီးတော့ delete နှိပ်ချလိုက်ပါတယ်မလိုချင်တော့ file ကိုနှိပ်ပါတယ်ခင်ဗျာ place ပါကျွန်တော်တို့အယုတ်အကောင့်ထည့်ရပါမယ် library တွေကပေးချားထဲမှာကျွန်တော်တို့ bool ပါခင်ဗျာအကောင့်လည်းဖြည့်လိုက်ပါပြီ select horizon တဲ့ပါ okay ပါပြီးရင်ကျွန်တော် order ship နဲ့ကြည့်ပါမယ်ကျွန်တော်တို့ရဲ့ united ပါခင်ဗျာ
ခုကျွန်တော်ဖိုင်စေးပါမယ်ဖိုင်လာပါခင်ဗျာစေးပါတယ်ဖိုင်ရင်စေးထားပါပဲပြက်သွားတတ်ပါတယ် desktop ပါမီရမသေးကြပါဘူးခင်ဗျာ i.umd foodball ဆိုပြီးတော့ desktop ပေါ်မှာကျွန်တော်ကစေးလိုက်ပါတယ် okay လိုက်ပါတယ်အခုအချိန်ရတော့ဘို့ကျွန်တော်ဘောလုံးထပ်လုပ်ပါမယ်ခင်ဗျာပိုလီဂွန်ကိုယူပြီးတော့ဆွဲလိုက်ပါတယ် okay ပါပြီးရင် order လေးနဲ့ပုံကူပါဒါလေးကိုအနဲ့ပြောင်းပါမယ်အဖြူပြောင်းပါမယ်ကျွန်တော်ထင်ရပြောနေတာပါ stroke ကိုတော့အနဲ့ပြောင်းတာပါ okay ပါ 2pd လောက်ထားလိုက်ပါမယ်order လေးနဲ့ပုံပွားတာပါခင်ဗျာ order လေးနဲ့ပုံပွားတာပါဒီနှစ်ခုကိုဆက်လက် order လေးနဲ့ပုံပွားတာပါအမဲကိုဆက်လက် order လေးနဲ့ပုံပွားတာပါပေါ်လုံးွက်လေးပါခင်ဗျာပြီးရင်ကျွန်တော်တို့ဒီလိုလေးမျိုးလေးလုပ်မှာပါ okay ပါတကယ်တော့ကျွန်တော်တို့ဒါတွေကိုခုကလေးကဒီမှာအနယ်လိုက်ဖြစ်တာကောင်းပါတယ်ကျွန်တော် shift key နဲ့အဖြူလေးပြန်ပြောင်းပြင်နေတာပါခင်ဗျာဒီမှာမြင်တဲ့အတိုင်းပါပဲအနယ်တုံးကကျွန်တော်တို့ stone မထည့်ခဲ့တာရဲ့အကျိုးဆက်ပါခင်ဗျာ okay ပါဒါလေးတွေနဲ့ပုံပွားတာပါကျွန်တော်ကတော့ဒါလေးက exercise easy လေးဆိုတော့လုပ်တတ်မှာပါခုနကလည်း order တွေနဲ့ပွားပွားပြတော့ပုံပွားတာနဲ့လေ့ကျင့်ခန်းလေးပါโอเคပါဒါရဲ့ select တွေပြီးပါတယ်ခင်ဗျာအနေဖြည့်လိုက်တာပါပြီးရင်တော့ဒီကောင်အနယ်လေးတွေအကွက်လေးတွေကိုစိတ်ကြိုက်လေးဖြည့်ပေါ့ခင်ဗျာဒါကပြန်လာပါဒီပါ L ကိုနှိပ်ပြီး elite ကိုယူတာပါခင်ဗျာတစ်ချက်နှိပ်ပြီးတော့ order ရှင်းတဲ့ဘေးကိုဒီလိုပွားလိုက်တာပါအနဲ့ရောင်ကြီးကိုကျွန်တော်က no fail ပါခင်ဗျာ fail ကို stroke ကတော့ထားပါမယ် okay ပါဒီ stroke ရှိတော့မှာကျွန်တော်က select နဲ့ control c နဲ့ကူထားပါတယ်ပြီးရင်အားလုံးကို select ပြီးတော့ညာ click ပြီးတော့ clipping make clipping mask လုပ်လိုက်တာပါခင်ဗျာခုနကူးထားတာကို control f နဲ့ပြန်ချလိုက်တာပါအဲ့ဒီမှာရပါပြီဘောလုံးလေးပါဆက်လက်ပြီးတော့ကျွန်တော်တို့ကဒါကို group လုပ်ပါမယ်ခင်ဗျာအခုအကြီးသေးတွေလုပ်လို့ရပါပြီဘောလုံးလေးကိုဒီမှာသွားထားလိုက်ရင်ရပါပြီခင်ဗျာโอเคပါဒါဆိုရင်တော့ရမယ်လို့ထင်ပါတယ်ခင်ဗျာလေ့ကျင့်ကြပါခင်ဗျာ